ဖွဲ့ချင်းဆိုရင်တော့သူ့ရဲ့လက်နက်အင်အားလူအင်အားပြင်ဒါလေချောင်းပြူရေချောင်းပြူအဲ့လိုမျိုးပုံစံမျိုးနဲ့သူတိုက်မယ်ဆိုသူနိုင်တယ်ဘုံကဒါပေမဲ့အဖွဲ့စုံကြီးသူ့ကိုတိုက်ပြီဆိုသူလုံးဝမခံနိုင်ဘူးစစ်ကို PPCC ပြန်တိုက်မဲ့လူသားမျိုးမဟုတ်ဘဲနဲ့ဟုတ်တယ်အောက်ကဖြည့်ချင်ရာဖြည့်ငါပြောချင်တာပြောเนาะအတိအကငါကဟန်ဆောင်အလန်လေးဟန်ဆောင်ပြီးတော့မှအားလုံးမင်္ဂလာပါကျွန်တော်ပြည်သူအမှန်ငါးဦးတန်စီစဉ်နေကြိုးစိုးလိုက်ပါတယ်ဘုံမင်္ဂလာပါမင်္ဂလာပါရှင်ဟိုဒီရက်ထက်မှာသတင်းကောင်းတွေလည်းများတယ်ပြီးရင်အားရစရာသတင်းတွေပေါ့နော်ပျော်မျိုးနေအောင်ပြီးတော့အခုဒါကျွန်တော်တွေ့လာရတဲ့ဒီအခုကျွန်တော်ဒီတော်လရဲ့အခြေအနေပေါ့အခြေအနေဆိုချုပ်အဖွဲ့ကြီးတွေပေါ့နော်ဒီ MND လို DNL လို့ဘုံမှာအဲ့အဖွဲ့ကြီးတွေဆိုရင်ဒါ तू ကတရုတ်ရဲ့ဖီအားကိုတော်တော်လေးရင်ဆိုင်နေရတယ်ဒါကျွန်တော်သိသလောက်ပေါ့နော်သိသလောက်ဘာလို့လဲဆိုတော့အဲသူတို့ပိတ်ဆို့လိုက်တဲ့ဟာအပြင်မှာဒီဘက်ကစစ်ကောင်စီကလည်းအဲ့ဘက်ဒေသတွေကိုဒီစေဝါတွေရိတ်ခါတွေအဲဒီ73စီတွေပေါ့နော်ဒါနဲ့ပတ်သက်တဲ့ဟာမျိုးတွေလည်းပိတ်ပင်တာရှိလို့ကန့်သတ်ပလိုက်တာအများကြီးရှိရှိရောကြတော့ဒီအဖွဲ့ကြီးတွေကသူ့ရဲ့အဖွဲ့တွင်မှာအဆင်ပြေတယ်ဆိုရင်တော့မှပဲဘုံကသူ့ဒေတာတွင်မှာရှိရဲ့ဒေတာကံပြည်သူတွေအဆင်ပြေဖို့အတွက်ကိုသူအများကြီးခက်ခဲတွေ့နေရရှိအဲနောက်ဆုံးစေဝါတို့ဘာလို့မှာပဲကြည့်ကြည့်ပေါ့နော်အဲသူအရန်ခက်ခဲတယ်လေအဲ့လိုမျိုးကြောင့်မို့သူတို့တွေအခုဆိုရင်ခဏငြိမ်နေရတာမျိုးအဲပြီးရင်ခွေးဝမ်းတောင်လီလီပြနေရတာမျိုးရှိရပေါ့နော်အကြပါဒါကလည်းဒါတည်ကြပါလေကျွန်တော်ကနောက်ထပ်တဆင့်တက်ဖို့အတွက်ကိုအားယူနေတယ်ပြင်ဆင်နေတယ်လို့ကျွန်တော်တော့ယုံကြည်တယ်အဲပြီးတော့ဒီလိုမျိုးညိတက်နေရဆိုတဲ့ဟာကိုမြောက်လန်အရန်လိုချင်တာသူဖြစ်စေချင်တော့အဲ့ဒါအဲ့ဒါကြောင့်မလို့လေသူတရုတ်နဲ့ညှိပြီးတော့ဒီလိုမျိုးဖိအားပေးဖို့အတွက်ကိုသူသဘောတူထားတာပေါ့နော်အဲ့ကြတော့အဲ့လိုမျိုးဒါ तू ကညိနေပြီဆိုရင်ဒါအရင်တုန်းကလည်းဝန်တိမှာတို့ကျွန်တော်ဟိုကဘယ်တက်ဖွဲ့ပဲဖြစ်ဖြစ်ဒါ KNU ဆို KNU ပေါ့နော် KNU အရန်ဒါတိုက်ခိုက်နေတယ်ဆိုတဲ့အချိန်မှာသူတို့ KNU ကိုဖိတယ်ဖိပြီးတော့ငါဒီအပြစ်ခတ်ရစဲဖို့အတွက်ကိုတောင်းတယ်ရည်ရတာအဲ့ဒါပေါ့နော်အဲ့လိုမျိုးဒါဒီအဖွဲ့နဲ့ဒါ KNU ဆိုတော့ KNU နဲ့သူကအပြစ်ခတ်ရစဲပြီဆိုတော့တခြားအဖွဲ့ကိုသူကပြန်ပြီးတော့နောက်ထပ်သူ့ရဲ့တက်တွေကိုသုံးပြီးတော့သူကထပ်တိုက်အဲ့လိုပုံစံမျိုးပဲသူကတိုက်လာခဲ့တာအဲ့ကျသူကတစ်ဖွဲ့ချင်းဆိုရင်တော့သူကနိုင်တစ်ဖွဲ့ချင်းဆိုရင်တော့သူ့ရဲ့လက်နက်အင်အားလူအင်အားပြင်ဒါလေချောင်းပြူရေချောင်းပြူအဲ့လိုမျိုးပုံစံမျိုးနဲ့သူတိုက်မယ်ဆိုသူနိုင်တယ်ဘုံကဒါပေမဲ့အဖွဲ့စုံကြီးသူ့ကိုတိုက်ပြီဆိုသူလုံးဝမခံနိုင်ဘူးအဲ့အဲ့ဟာကိုလည်းအခုဒါဒီကျွန်တော်အဖွဲ့ကြီးတွေကတိထားတာဖြစ်တဲ့အတွက်ပေါ့နော်အခု MND နဲ့ TNL နဲ့ငြိမ်နေပြီဆိုတဲ့အချိန်မှာဒီမြောက်ပိုင်းသုံးဘွဲ့ထဲမှာပါတယ် AA ကလုံးဝငြိမ်နေကျုံတာနေရောညာရောကျုံတာသူရဲ့အဓိကနေရာတွေကြီးတွေ့ဖြစ်တာပေါ့နော်အဲဒါကြောင့်တော့မင်းအောင်လိုင်းအကြောက်ဆုံးဟာတွေပေါ့နော်အဓိကအဲ့ဒါပြီးရင်ဒါဒီ KIA ဆိုတဲ့ပုံမှာအခုဆိုရင်ဒါတရုတ်ဖီအားသူလည်းရင်ဆိုင်ရတာပဲဒါမဲ့လည်းအဲ့လိုရင်ဆိုင်နေရတဲ့ဂျာတွေအားမှာပဲသူတက်သိမ်းတဲ့မြို့တွေမနေဘူးဒါကမ္ဘိုင်တီလိုမျိုးဒါပန်ဝါလိုမျိုးအပြင်အခုဗမော်ပေါ့နော်နေလာညာလာဖြစ်နေအဲ့လိုနေသားမျိုးကိုဒါမြောက်လန်အရန်ကြောက်တာပေါ့အခုချင်းဆိုလဲချင်းကတပ်ဖွဲ့တွေကချင်းညီနောင်ဆိုပြီးတော့ဒါအားလုံးစုပေါင်းပြီးတော့သူတို့ဒါတမျိုးကြီးတမျိုးထပ်ပြီးတော့ဖိအားပေးနေရရှိတယ် KND ဆိုလဲ KND ဒီခုဒါ KNU ဆိုလဲ KNU KNU ဆိုလဲအကြောင်းစစ်တပ်ရဲ့ဒါအဓိကစစ်ကန်းနေဖြစ်တဲ့မထောတို့တောင်သုံးလုံးတို့ပြီးရင်ဒါစင်စွဲကုန်းတို့အဲ့ဒါတွေကကျွန်တော်တွားရတဲ့အချိန်မှာအရန်ကြောက်ရတဲ့နေရာတွေပေါ့နော်အဲ့အဲ့လိုနေရာမျိုးတွေကိုအခုဒါလုံးဝကင်းစင်အောင်ချနေကြပြီဆိုတော့အဖွဲ့ကြီးတွေအကုန်လုံးကကျွန်တော်ထင်တယ်တနည်းတစ်ဖုံနဲ့တော့ချိတ်ဆက်တယ်အဲ့ပြီးရင်တနည်းတစ်ပုံနဲ့တော့ဒါရှေ့လာမဲ့ဟာတွေကိုကြုံမြင်ပြီးတော့လှုပ်ဆောင်နေတဲ့ဟာတွေရှိတယ်ပေါ့နော်ရှိရောကြတော့ဒီဥစ္စာကိုမင်းအောင်လည်းအကြောက်ဆုံးအကြောက်ဆုံးမင်းအောင်လည်းအနာမရအောင်ဖြစ်နေဘူးကသူ့တက်တယ်ဆိုအခုဆိုဟိုနေရာပြန့်ကျဲဒီနေရာပြန့်ကျဲချို့တက်မဘုံမှာတက်မလိုက်ဝင်ရတာမဟုတ်ပေါ့တဲ့မဟုတ်ပဲနဲ့ပေါ့နော်အဲ့တက်မသုံးရင်ကဒါရှေ့ပိုင်းမှာဝင်ရတယ်ဆိုရင်နောက်ပိုင်းမှာနောက်ထပ်သုံးရင်ကသွားဝင်နေရတာမျိုးရှိအဲ့လိုပုံစံမျိုးတွေသူဖြစ်လာနေတော့လက်ရှိအချိန်တွေကသူအကြောက်ဆုံးအချိန်တွေကိုလည်းရင်ဆိုင်နေရတာလည်းပါတယ်အဲ့ကျွန်တော်တို့တခြားအဖွဲ့တွေအနေနဲ့လည်းဒီလိုမျိုးပုံစံမျိုးအဲပုံဖော်သင့်ပြီကောင်းတဲ့ဖော်သင့်ပြီလို့ကျွန်တော်တော့ယူဆတာပေါ့နော်မန္တန်ကြီးဟိုဟာတော့ဒီစကားဆရဲ့တမိုင်းကိုပြန်ပြီးတော့ပြန်ပြီးလှန်ကြည့်အောင်ပြန်လှန်ကြည့်တဲ့ခါကျလို့ရှိရင် तू ကအဲဘာကြီးတွတ်တွေ့ရလဲဆိုရင်ကြီးတွေကလေ तू ကအဲ့လိုမျိုးတနိုင်ငံလုံးကိုအင်အားဖြန့်ပြီးတော့တိုက်ခဲ့ဘူးလေဆိုတော့တခါမှမရှိခဲ့ဘူးဟာမရှိဘူးဟာမရှိခဲ့တဖွဲ့ချင်းပဲတိုက်ရနော်တဖွဲ့ချင်းပဲ तू ကတဖွဲ့ချင်းကိုသူစီမှာရှိတဲ့တက်တွေကိုစုပြုံပြီးတော့မှခြံတဲ့လောက်ခြံအဲပို့တဲ့လောက်ပို့ပြီးတော့မှဝိုင်းပြီးအော်တာပေါ့နော်ဝိုင်းအော်ပြီးတော့မှတနေရာဆိုတနေရာညင်အောင်လို့သူကဖိခဲ့တာမျိုးပဲရှိဘူးတာပေါ့ရှိဘူးတဲ့အခါကျတော့သူတို့ကအောက်ခြေလွတ်ဒီကကအောက်ခြေလွတ်အောက်ခြေလွတ်နေတယ်အောက်ခြေလွတ်ပြီးတော့မှငါတို့အချိန်တိုင်းငါတို့နိုင်မယ်အဲကြာဆုံးတာကြာဆုံးတာပဲတိုက်ပွဲဖြစ်တာဖြစ်တာပဲမှန်တယ်အရင်တော့ကလည်းဟုတ်တယ်ဟုတ်တယ်တိုက်ပွဲဖြစ်ခဲ့တာပဲကြာဆုံးခဲ့တာပဲဒါပေမဲ့အချိန်တိုင်းနိုင်မယ်ဆိုပြီးတော့မှသူကတွက်ခဲ့တာဒါပေမဲ့ဒီနေ့အခင်းကျင်းညာအဲ့လိုမဟုတ်ဘူးအကုန်လုံးကတိုင်းတိုင်းလေးနဲ့ကိုင်းနေအကုန်လုံးရယ်ပြီးတော့ဒီလက်ရှိ PDF
ခေါင်းဆောင်နေအကုန်လုံးရင်ဟာသူ့အနေနဲ့သူတနည်းတစ်ပုံနဲ့ချိတ်ဆက်ပြီးတော့မအောင်ဘူးအလုံးလုံးနေကြတာပေါ့နော်လုံးနေကြတဲ့ခါကျဒီရက်ပိုင်းမှာတော့ဒါအာဒီဟိုရခိုင်တရင်နဲ့ပတ်သက်ပြီးတော့မှတရင်ကအရင်ဟော့နေတာကိုနခါကငါးနဲ့အန်းနဲ့ဘာညာဆိုလူရက်နခါကငါးအန်းဆိုပြီးတော့ပဲအတင်းဟိုဟာဖြစ်ပြီးတော့ပဲဒီတရင်ကိုပဲလိုက်ရှာပြီးတော့စိတ်ဝင်စားနေတာပေါ့ဒါပေမဲ့ဈားထဲမှာကြိုကြားကြိုကြားတွေကသူ့အတူအလုံးလုံးနေတာတွေအများကြီးဟုတ်တယ်အများကြီးလိုက်ကော်နာဆိုလို့ရှိရင်လည်းဒါကင်းမုံဝင်းနဲ့ကင်းမုံဝင်းနဲ့ကောင်တော့သွားဆော်တယ်ပြန်ဝင့်သွားတယ်ဒီကောင်လေးကင်းမုံဘလို့ဝင့်လဲတော့မသိဘူးကင်းမုံသူများမမြင်အောင်ဝင့်ပါတယ်ဆိုတာမှသူကသူကဘင်းခံလဲလာပြီးတော့ဘင်းခံလဲမှာမောက်ရက်တွေလဲပြီးတော့မှာလမ်းလွန်ညွန်ရေးယူရင်းနဲ့စနိုက်ပါနဲ့ဘင်းခံအဲ့လိုမျိုးကြီးပေါ့ပြီးဒီခွားဘက်မှာဆိုလို့ရှိရင်လည်းဗီဝါမူစနိုက်ပါနဲ့ဟိုအပြစ်ခံရတာတွေပြီးရင်ဒီတောက်လျှောက်အလင်းဝင်နေတာတွေရှိတယ်ဟုတ်တယ်ပြီးဒီတောင်ကြီးနဲ့ဒီဒီဘာထူးနဲ့ဟိုပါတောင်ခမ်းပေါ့ဘာထူးရဆောင်းနဲ့တောင်ခမ်းကိုဆိုလို့ရှိရင်တို့အခုတောင်ခမ်းမှာဆိုလို့ရှိရင်တော်တော်ချင်းနေမကောင်းဘူးဒီလာညလာဖြစ်နေဟုတ်တယ်ဇော်ဘောင်းကြီးဆိုတက်ပြောတာတောင်ခမ်းကမဆာကဘူကဘူမူရဟိုဒလန်လားဗာလဲဖျဲသီးလားဗာညာဘာဒီမပြစ်လို့ဟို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 တော်လိုင်းတက်ဖွဲ့တွေဟို120နဲ့မပြစ်လို့ဟိုဟွာဖြစ်နေတာဇော်ဘောင်းကြီးတော့ပောက်ကွဲနေသေးတယ်အဲ့တော့အဲ့ဒီဟိုကကနေပြီးတော့မှဘာထူးကနေတောင်ခမ်းကိုလေသူကစစ်ကူတွေပို့တယ်စစ်ကူပို့စစ်ကူပို့တာကိုဂျားထဲမှာဖျက်တယ်ကြောက်ကြောက်ကူအင်းတော့ကြောက်ကူကအဖွဲရရတယ်ဘင်းတော်မှာတနတ်တွေဆိုရင်အများကြီးပဲပေါ့နော်ပလဲနာပဲအဲ့လိုပဲဒီဘက်ဟိုဘက်ကြည့်မယ်ဆိုလို့ရှိရင်ဘကိုးတိုင်းတို့ဘာတို့ပဲကြည့်မယ်ဆိုလို့ရှိရင်လေဒီအုပ်အုပ်ဖို့တို့ဒီတာယာဝတီတို့ဟိုဘက်30တို့ဘာတို့အဲ့ဘက်ချမ်းနေပြီးဟိုပေါင်းနေတို့တဲကုန်းတို့ဟုတ်တယ်နက်လင်းတို့ဘက်မှာဆိုလို့ရှိရင်လေဒါတက်နိုင်တော့ပေါ့နော်အုပ်ချုပ်โอชอยิงมูตัวหวาดิโหดลันดิหวาผิดตาดิพี่เองตะแกโหซิมูดันอุปริโกอะจ้องปะพี่ยอมมาหวาผิดนี่แหละหาดิโหโอชอยิงมูดิชินลิ้นน่ะดิแหละตัวดาวช็อตลงนี่ดาบ่เนาะอะพี่โหสะไกแม้มาซะโลชิงตะมา33ก็ถั่วละเดอภเฝ่ดิโหจ๋านี่พี่ก็ဖြတ်ตกไล่ดาแหละโหตะนัดดิย้าไล่ดาบ่เนาะดิโหမျိုးดิอะတော့ตะနိုင်ငံလုံးลงนี่แหละคาจาတော့เมย์ออนไลน์ก็เบเนียวโหอายุအားလုံးရမယ်မသိဘူးဘာမှကိုလုံးလုံးရလို့အားလုံးကိုတခါပြောခဲ့သလိုပေါ့နော်အဲတော်လန်ကြီးကဘာနဲ့တူလဲဆိုတော့တော်လန်ကြီးကဟိုဟွာနဲ့တူတယ်ဝဲဟိုယာနာနဲ့တူတယ်လို့ပြောတယ်ယာနာနဲ့တူတယ်အဲဒီမင်းအွန်လိုင်းကဘာနဲ့တူလဲလက်နဲ့တူတယ်ပေါ့နော်သူကဘယ်နေရာယာလဲဆိုတော့သူကယာတဲ့နေရာတနေရာနဲ့နေရာပဲယာရင်တော့ကုတ်လို့နိုင်တာပေါ့နော်တကူလုံးအဲဒီလူခန္ဓာကိုကြီးကမြန်မာနိုင်ငံမြေပုံနဲ့တူတယ်ပေါ့နော်အဲ့တော့အဒီမြန်မာနိုင်ငံမြေပုံလို့လူခန္ဓာကိုကြီးမှာဒီပွေးဝဲယာနာခန္ဓာကိုယ်တစ်ခုလုံးပေါက်မယ်ဆိုလို့ရှိရင်ဒီလက်နှစ်ဘက်ကဘလို့မှမကုတ်နိုင်တော့အဲ့တော့ဘလို့မှအဆင်မပြေတော့အဲ့တော့ရားပစေတော့ကွာဆိုပြီးတော့မှဒါနောက်ဆုံးအဲ့ဒီနေရာကဘာဖြစ်အသားတွေပဲ့ကြလာမယ်ဟိုဘာဖြစ်လာမယ်နောက်ဆုံးဟိုဖိကုတ်တဲ့နေရာကအသားတွေပဲ့ကြလာဖြတ်ထုတ်ရတော့အေးပေါ့လူခန္ဓာကိုယ်ပဲဟိုဘာဖြစ်သွားမှာပေါ့နောက်ဆုံးအဲ့လိုမျိုးပေါ့တော်လန်ကြီးကဒီလိုမျိုးဖြစ်နေတာဖြစ်တယ်ဒီနေ့အခင်းချင်းကအားကြောင့် तू ကမနိုင်နေရာအကြောင်းမရှိဘူးဆိုတဲ့အကြောင်းတရားတွေကဒီဟာတွေပါတယ်ပေါ့နော်အဲ့တော့နိုင်ကိုနိုင်ရမယ်ဘာကြောင့်နိုင်ရမလဲဆိုမင်းအွန်လိုင်းစတက်ကမကြုံမှုတဲ့အရာကြီးကြုံနေရတာအဲ့တော့သူတဲ့အသေးစမ်းနေအဲ့တော့သူကနောက်မှနောက်ကျခြေလှမ်းနေနဲ့လိုက်နေရငါတို့တော့ဟိုနေရဘယ်လိုလုပ်နေပြီငါတို့အဲ့ဒါကြီးကိုဘယ်လိုတံပြန်ဘယ်လိုလုပ်ရမလဲဟုတ်တယ်တံပြန်ဘယ်လိုပြန်လုပ်ရမလဲဆိုတဲ့ဟာကိုသူကနောက်ကျခြေလှမ်းနေအလင်းမမီဘူးဖြစ်နေအလင်းမမီဘူးပေါ့နော်ပြီးလူလုံးဆက်တွေပါလေရှိတယ်မှာမဟုတ်တာဟုတ်တယ်မှာနောက်ကနေပြီးတော့မှအခုတကယ်ကိုဟိုဟာဖြစ်တဲ့သူ PPCC အုပ်ချုပ်လို့ရတဲ့နေရာဒါ PPC အုပ်ချုပ်လို့ရတဲ့နေရာဆိုတော့လေမကြခင်မှာအဲ့နေရာတွေကလည်းဟိုတကယ်ဟုတ်ကိုဟိုဘာဖြစ်တော့မှာပေါ့ရှေ့အတိုင်းဖြစ်တော့မှာဟိုအန်တော့မဲ့အခြေအနေမျိုးဖြစ်တော့မှာဘာဖြစ်လို့ဆိုတော့ A ကဒီနေရာပြီးွားရင်သူက ARV တိုင်းဝင်လာနိုင်တယ်မကွေးဘက်ကိုဆင်းလာနိုင်တယ်ချင်းဘက်ကိုချင်းဘက်ကိုလည်းဟိုဘာဖြစ်လာနိုင်ပြီဘက်ကိုလည်းဆင်းလာနိုင်တယ်ဟုတ်တယ်အဲ့တော့ तू ရဲ့ top body ကနေဆင်းလာပြီ तू ကလည်းရှေ့ကိုထွက်ပြီးတော့ကာမှာပဲလေဟုတ်တယ် तू မကာဘူးဆိုလို့ရှိရင် तू ကိုဝင်သွားလို့မရအောင် तू စီကိုစားကားစားဝင်လို့မရအောင်လို့ဒီဘက်ကလူတွေကလည်းပိတ်ပေးမှာပဲပိတ်မှာဟုတ်အဲ့တော့ဒီကာပါစားနေရာတွေပါဒီလိုမျိုးချိန်ချောင်းလို့ရနိုင်တဲ့နေရာတွေအဲ့တော့လက်ရှိ PPC အုပ်ချုပ်ထားနေတဲ့နေရာတွေကနေပြီးတော့မှ तू ကအဲဒီစစ်မှုတန်းတွေအတင်းခေါ်ပြီးတော့မှ तू ကနောက်ကနေလိုက်ထည့်နေရတာအဲ့တော့ရှေ့ကညီလေးကဘယ်လိုပြောမလဲဆိုတော့ဘောလုံးအတင်းတင်းနေနေပြောရရင်ရှေ့ကဝိုင်းရင်ကစားသမားတွေကန်နာတော့မနိုင်ဘူးရှေ့ကတကယ်ကိုလက်ရှိဗိုလ်မှူးချုပ်တွေပါတွေဟိုမှာတိုင်းမှုတွေပါတွေအဖမ်းခံရတဲ့အခြေအနေကြီးအောင်တော့မယ်ဝိုင်းရင်ကစားသမားတွေကံတော့မနိုင်တဲ့ဒီအသင်းတွေကိုဘောလုံးသင်းကိုနောက်ကနေပြီးတော့မှအခုမှအကယ်ဒမီကအခုမှအကယ်ဒမီစင်းလေးတွေဟိုတက်သစ္စာဟွာလေးတွေကိုထည့်ပြီးတော့မှအခုမှဘောလုံးကန်တဲ့ဟို1 2တောင်မှန်မရိုက်တဲ့လူလေးတွေကိုထည့်ပြီးတော့မှကန်မယ်ဆိုလို့ရှိရင်ဘလုံးမဟုတ်ဘူးဒီပွဲကြီးကနိုင်နေရာအကြောင်းရှိတော့ပြုံရင်းသွင်းကန်အောင်အဲ့တော့ तू ကဒီဘလိုပဲဖြစ်မင်းအွန်လိုင်းအနောက်ဆုံးကြတော့ तू ကဟိုဘလိုပြောရမလဲဟိုသူတို့ဘောမတွေရေးလို့ပေါ့တရုတ်ဟိုတို့စီမှာတရုတ်ပြည်ပြင်းတော့
ရှိခဲ့ဘူးပူပြီးွားပြီပေါ့နော်မြန်မာသမိုင်းမှာရုရှားပြည်ပြည်ပြင်းမြင်းတော့မရှိခဲ့ဘူးသေးပေါ့နော်အဲ့တော့ရုရှားကိုပြေးမဲ့မင်းတစ်ပါးတော့လိုပြီပေါ့အာဒီလူပဲဖြစ်ရမယ်ဆိုတဲ့ဟာလေသူတို့ဘောမကြီးလောင်နေရလဲတွေ့ရတယ်အဲ့တော့ဒီဒေါ်လန်ရေးကြီးကအဲ့တော့ဒိုးတွေကကရင်ဆိုလဲကရင်ဒိုးဟိုဒီထောက်ပံ့ပို့ဆောင်နေပြည်သူလူထုအနေနဲ့ပေါ့နော်ကရင်ဆိုလဲကရင်အာတီးဟိုဟာဖြစ်ပြီးတော့မှအဲမလုံဖက်နဲ့ပေါ့နော်တကယ်အခုဆိုလို့ရှိရင်ဟိုအားကောင်းလာတဲ့နေရာတွေကဘကိုးတိုင်းတို့ဘာလို့ဆိုလို့ရှိရင်လည်းအခုမှစပြီးတော့မှတချို့နေရာလေးတွေကိုဟိုကျွတ်လို့ကျဲတဲ့စပြီးအလုံးလို့ရတာပေါ့နော်အဲ့ဒီကနေပို့ပြီးအားကောင်းလာအောင်လို့ဟုတ်တယ်တောင်းတင်းလာအောင်လို့တောင်းတင်းလာအောင်လို့တကယ်ဂျိုင်းခွဲဖြစ်တဲ့နေရာတွေကိုဖြည့်စင်ခြင်းနဲ့ပို့ကြမှာနော်ဝိုင်းပြီးတော့မှအဲအဲ့ဒီနေရာတွေလည်းဝိုင်းအာယုံဆိုင်ပြီးတော့မှလှူဒန်းပေးကြဖို့လေဒါညီညာနေပြောချင်တာပေါ့ဟုတ်ဟုတ်ပေါ့ပြီးတော့ကျတော့ကျွန်တော်ဒီခုနစီးလုံးမှုကြောင့်ပြောတဲ့ချိန်မှာဒါကတော့အဖွဲ့ကြီးတွေအနေနဲ့ဆိုတော့ဒီဥစ္စာရဲ့အားနည်းချက်ကိုချက်ချင်းတည်ပြီးတော့ချက်ချင်းလှုပ်ဆောင်နိုင်တာပေါ့လေအဲကျွန်တော်အဖွဲ့ဒါတော့အင်အားမရှိသေးတဲ့အဖွဲ့တွေပေါ့နော်လက်နဲ့အင်အားလူအင်အားမပြည့်စုံသေးတဲ့အဖွဲ့တွေကြတော့ပူးပေါင်းဆောင်ရွက်ဖို့အတွက်ကိုကျွန်တော်ကပြောချင်တာပေါ့ဘုံမှာဘာလို့လဲဆိုတော့ဟိုချုပ်ကိစ္စတွေမှာအဲကျွန်တော်အဖွဲ့တွေကအင်အားနည်းတယ်လက်နဲ့မပြည့်စုံဘူးအဲကြတော့ပေါင်းပြီးတော့တိုက်ကြတယ်ဒါတိုက်တဲ့အချိန်မှာပဲသူတို့ကပေါင်းလိုက်တယ်လို့ဖြစ်တာပေါ့ဘုံမှာအေးဒီမှာဒီတန်းချောင်းလာဖို့ရှိတယ်အဲအဲ့အဖွဲ့ကတော့တွက်ချကြမယ်အဲမင်းစီကဘယ်နှဖွဲ့လာမှာလဲဘယ်နှယောက်လာမှာလဲအဲဒါမျိုးပုံစံမျိုးအေးငါတော့ဘယ်နှယောက်လာမှာငါတော့ဘယ်နဲ့လက်ပါမယ်အဲ့လိုမျိုးနဲ့ဆုလိုက်ပြီးတော့အင်းအားရာခနဲ့လောက်တော့ဖြစ်သွားမယ်ဘုံကဒါပေမဲ့အဖွဲရလည်း20 30ဖြစ်သွားမယ်ဒါပေမဲ့အဲ့လိုတွားတိုက်ပြီးတဲ့အချိန်မှာအောင်မြင်မှုရတယ်ရပြီးတော့ဒီအဖွဲတွေအကုန်လုံးကသူကသူ့နေရာသူပဲပြန်သွားကြဒါသူကပေါင်းပြီးတော့တိုက်တယ်ပေါ့နော်ဒါပေမဲ့စီမံချက်ပုံစံမျိုးပေါင်းပြီးတော့မဆွဲဖြစ်ကြအောင်အဲဆိုတာအဲ့လိုမျိုးတိုက်သွားပြီးတဲ့အချိန်မှာသူသူ့နေရာသူပြန်ရောက်သွားတဲ့အချိန်မှာအဲ့ခုနဒါစစ်တပ်ကကောင်တွေကသူတို့အထိနာခဲ့တဲ့နေရာကိုပြန်ပြီးတော့စစ်ကြောင်းထိုးတာရှိတယ်ဘုံရှိရအဲ့ကြတော့အဲ့နေရာမှာရှိတဲ့ဒေသခံပြည်သူတွေဒါခံစားရရတယ်ရှိတယ်ပေါ့နော်အဓိကတော့အဲ့ဒေသခံပြည်သူလူထုအဲ့တိုက်ပွဲဖြစ်ခဲ့တဲ့နေရာပြည်သူလူထုကိုကာကွယ်ပေးမဲ့အဖွဲ့တွေကမရှိတော့ဖြစ်သွားဘူးအမှန်တော့သူတို့ကအဲ့နေရာကိုလာတိုက်ကြတာလာတိုက်ပြည့်အချိန်မှာသူကသူ့နေရာသူပြန်သွားကြတဲ့အချိန်မှာအဲ့နေရာမှာဘာမှမကြံခဲ့တော့အဲ့ကြအဲ့လိုဟာမျိုးတွေအတွက်ကိုကျွန်တော်ကစီမံချက်တွေလိုတာပေါ့စီမံချက်တွေလိုဖို့အတွက်ဆိုရင်လည်းခုနလိုအဖွဲ့တွေကပေါင်းဆက်ညှိနှိုင်းဖို့အတွက်ကရရန်ရေးကြည့်ရအောင်ကွာအဲဆိုတာငါဖွဲ့တော့ဒီမှာဘယ်နှယောက်ဘယ်လိုထားမယ်ဘယ်လိုကမယ်အဲ့လိုပုံစံမျိုးတွေနဲ့အဲလှုပ်ဆောင်နိုင်မှုကြတော့နည်းနည်းလေးအားနည်းနေသေးတာပေါ့နော်ဒါကျွန်တော်ကအဲသူတို့မြေပြင်မှာလုံနေရတဲ့အဖွဲတွေရဲ့အခက်အခဲကိုလည်းအပြည့်အဝနားလဲတယ်။ဒါပေမဲ့ပို့ပြီးကောင်းစေခြင်းနဲ့ရည်ရွယ်ချက်နဲ့ဒီလိုမျိုးထောက်ပြခြင်းနဲ့ဖြစ်တယ်ပေါ့နော်။အဓိကတော့စီးလုံးမှုရဲ့အကြောင်းကိုကျွန်တော်တို့သေချာနားလဲနေပြီဆိုရင်ဒီဟာကိုတကယ်အင်ပြည့်အားပြည့်တုံးစေချင်တာပေါ့။အဲအဲအကြောင်းမှလည်းကျွန်တော်တို့အဖွဲတွေတောင်းတင်းပြီးတော့ခုနလိုလုံနိုင်ကြနိုင်တဲ့အနေအထားဒီပေါ့နော်။အခုမြောက်လိုင်းဖြစ်နေတဲ့အနေအထားကသူကငဘုံခုနပြောလို့ပေါ့။ဒီကဒါတိုက်ပြီးတော့ငါ့ကိုဘယ်နေရာတိုက်မလဲဆိုတာကိုသူ့မှာမခံမိုင်းနိုင်တော့တဲ့အနေအထားဖြစ်နေ။ငါဘယ်နေရာပို့ရမှန်းမသိဘူး။ငါဘယ်နေရာစစ်ကူထားမှန်းမသိဘူး။ငါပဲစကြောအရေးကြီးမလဲမသိတော့အဲ့လိုနေထားရဖြစ်နေတဲ့အချိန်မှာကျွန်တော်အဖွဲ့တွေကနေရာဆုံးမှာတကယ်တိုက်ပွဲကြီးတွေပေါ့နော်အခုလိုမျိုးဒါစစ်ကြောလာတဲ့အချိန်မှာတွားတိုက်ပြီးပြန်သွားတဲ့အဆင့်မျိုးမဟုတ်ဘဲနဲ့နေမြေတွေကအစထိန်းနိုင်တဲ့အဆင့်မျိုးနေမြေတွေကအစသိမ်းနိုင်တဲ့အဆင့်မျိုးစစ်ကောင်စီတွေကအစလုံးဝရှင်းထုတ်ပြီးတော့နှင်ထုတ်ပြစ်နိုင်တဲ့အဆင့်မျိုးအကုန်လုံးအပြည့်ရှင်းနိုင်လိုက်တဲ့အဆင့်မျိုးတွေတိကျကျွန်တော်ကသွားစီချင်တာပေါ့အဲ့ဒါကြာဘာပဲဖြစ်ဖြစ်စီးလုံးမှုကတော့ရေးကြီးတာပေါ့နော်အဲ့တော့ဒီအချိန်ကဒါဟိုနောက်ဆုံးအဆုံးသတ်နေနဲ့ပြောချင်တာကတော့ဒီချိန်ကအခွင့်အကောင်ဆုံးအချိန်လို့ပြောလို့ရတယ်။အဖြစ်လို့လဲဆိုတော့တို့ဒေါ်လန်ရေးတပ်ဖွဲ့တွေကတွေ့နေရတော့တစ်ဖက်ကရန်သူတွေမင်းအွန်လိုင်းဖြစ်နေတာဖြစ်တဲ့အတွက်ကိုတော်တော်ကြီးကိုအဲစစ်ကို PPCC ပြန်တိုက်မဲ့လူသားမျိုးမဟုတ်ဘဲနဲ့ဟုတ်တယ်။အောက်ကဖြစ်ချင်ရာဖြစ်ငါပြောချင်တာပြောနော်အတေးကငါကဟန်ဆောင်အလန်လေးဟန်ဆောင်ပြီးတော့မှအလန်လေးပြပြီးတော့မှငါဟန်ဆောင်ပြီးတော့မှနော်ပြည်သူနိုင်ငံရေးညီဝတ်ပြပြနေပါလေလို့ငါနိုင်ငံတကာကိုဟန်ဆောင်ပြနိုင်ရပြီဆိုတော့တော်တော်အတွေးတိမ်ဟိုဟာဖြစ်တဲ့ဟိုစကူဘီတောင်စကူဘီဘိန်းတောင်ခုန်ခုပြီးတက်ရတဲ့ကောင်မျိုးအဲ့လိုကောင်မျိုးနဲ့တွတ်တွေးနေရတာဖြစ်တဲ့အတွက်ဒီနေ့အာနာရှင်ချုပ်ငိမ့်မှုကတကယ်ကိုအခွင့်ကောင်းလို့ပြောလို့ရတယ်အဲ့ဒီအတွက်ဒီချိန်မှာအပြတ်တိုက်ဖို့အတွက်ပြည်သူလူထုအနေနဲ့တချို့နေရာတွေပေါ့နော်တချို့ပြည်တွင်းကအားနေနေတော့အဓိကမြေလက်ပိုင်းပေါ့နော်မြေပြန့်ပိုင်းပေါ့နော်ပြည်တွင်းတကယ်အလေအတွင်းပိုင်းပေါ့ပဲခိုးတို့အဲဒီသခိုင်းမကွေးတို့80တိုးနိုင်ဖို့80တိုးနိုင်ဖို့ပေါ့နော်အဲ့ဒီနေရာတွေကိုဝိုင်းဝန်းပြီးတော့မှတက်နိုင်လောက်ဝိုင်းဝန်းပါဝင်လှူဒန်းပြီးတော့မှထောက်ဖို့ပေးကြဖို့လေဒီနေရာနေပြောချင်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်